ဆက်လာပြီးတော့ကျွန်တော်တောက်ကြသားသမီးတွေတပတ်တာကန့်ညမအခြေအနေလမ်းညွှန်သွားမှာဖြစ်တဲ့အတွက်16ရက်ဖေဖော်ဝါရီလ2024တနင်္ဂနွေနေ့ကနေစပြီးတော့24ရက်ဖေဖော်ဝါရီလ2024စနေနေ့အထိတပတ်တာအတွင်းတောက်ကြသားသမီးတွေကန့်ညမအခြေအနေကိုကြည့်လိုက်ကြရအောင်ကဲတောက်ကြသားသမီးအနေနဲ့တော့ဒီတပတ်တာမှာဟုတ်လားပျော်ရှင်စရာဝမ်းသာစရာကိစ္စတွေကြုံမယ်ကြက်တဲ့ကက်ခဲနေတဲ့ကိစ္စတွေကနေလွတ်မြောက်ပြီးတော့ပြန်လဲအဆင်ပြေလာမှာဖြစ်ပါတယ်။သွားစရာလာစရာတွေကြုံရမယ်။ပျော်ရှင်စရာတရင်ကောင်းတွေရရှိမယ်။ကုညီမဆမဲ့သူစောင့်ရှောက်မဲ့သူတွေပေါ်တတ်တယ်ဆိုတဲ့တပတ်တာဖြစ်ပါတယ်။အဲ့တော့လက်မဲ့အခြေအနေကနေလက်ရှိအခြေအနေကိုလက်ဝဲပြန်ပြီးပိုင်ဆိုင်လာမယ်။ငွေကြေးနဲ့ပတ်သက်တဲ့ငွေကြေးကိစ္စတွေမှာစိတ်ချမ်းသာရမယ်။ငွေကြေးအကြံစီတွေအောင်မြင်မယ်။နော်ဆုံးရှုံးထားတဲ့ငွေတွေပြန်ဝင်တတ်တယ်ရတတ်တယ်။ငွေကြေးခွင့်လန်းတွေပေါ်များတယ်ဆိုတဲ့တပတ်တာဖြစ်ပါတယ်။အဲ့လိုပဲကျွန်တော်တို့ကိုယ်ပိုင်လုပ်ငန်းလုပ်တဲ့လူတွေမိတ်ဆွေတွေဟာလာအယောင်းဝယ်လုပ်တဲ့မိတ်ဆွေတွေအတွက်အယောင်းဝယ်တွေကောင်းမယ်ဝင်ငွေတွေတိုးမယ်ကိုယ်ပိုင်လုပ်ငန်းလေးတွေကအကျိုးပေးလာမယ်အကျိုးရှိလာမယ်အရာထင်လာမယ်ဆိုတော့တပတ်တာဖြစ်တယ်ကောင်းသောခီးတွေကြုံရမယ်ခီးနဲ့ပတ်သက်တဲ့ကိစ္စတွေမှာဝမ်းသာရမယ်အကျိုးရှိမယ်အရေးကြီးတဲ့နိုင်ငံအခြားပြည်တွင်းပြည်ပစတဲ့ခီးကိစ္စဒီတပတ်တာမှာလှုပ်ချင်းပြအဆင်ပြေအောင်မြင်မှာဖြစ်ပါတယ်အဲ့တော့ဒီတပတ်တာမှာလုပ်ငန်းတွေစတင်မယ်လုပ်ငန်းပြောင်းလဲမယ်တိုးချဲ့မယ်အလုပ်သွားရှောင်မယ်စသဖြင့်ဒီလိုကိစ္စတွေအင်တာဗျူးပြင်မယ်ဆက်မွေးပြင်မယ်ဒီလိုကိစ္စတွေဒီဘက်တာမှာလှုပ်ချင်းပြအဆင်ပြေအောင်မြင်မယ်အကြံစီရည်ရတာရှိရင်ဒီဘက်တာမှာအကောင့်တွေဖော်ချင်းပြဒါကောင်းတဲ့တပတ်တာအောင်မြင်မဲ့တပတ်တာဖြစ်ပါတယ်အခြေအိမ်တော်ကြီးမြေတားကြီးနဲ့ပတ်သက်ရင်လည်းပျော်ရွှင်ရမယ်ဆိုတဲ့တပတ်တာဖြစ်ပါတယ်ခြေသူရည်စားတဲ့ရရှိတတ်တဲ့အဆင်မပြေတဲ့အခြေမြေတားကြီးကိစ္စအိမ်တော်ကြီးကိစ္စတွေပြန်လဲပေါင်းစည်းပေါင်းဆက်အဆင်ပြေပျော်ရွှင်ဝမ်းမြောက်ရမှာဖြစ်ပါတယ်အဲ့ဒီလိုပဲကောင်းသောခရီးတွေကြုံမယ်ပေါ့ဟာလာတို့အတူကျမ်းမာရေးနဲ့ပတ်သက်ရင်လည်းပြောစရာမရှိဘူးအဲ့ရတဲ့လက်စည်းကူးသားမှုတွေခံယူနေရရင်တော့ဒီဘက်တာမှာတော့ပြန်လည်ပြီးတော့ရှင်သန်ထမြောက်မှာဖြစ်ပါတယ်အဲ့တော့ဒီဘက်တာသည်အဆဆအရာရာအရေးကိစ္စအတော်များများမှာစိတ်ချမ်းသာပျော်ရွှင်မှုတွေနဲ့ထိတွေ့ခံစားဖြတ်သန်းမဲ့ဒီဘက်တာဖြစ်ပါတယ်ဒီဘက်အတွက်တောက်ကြသားသမီးများအချိုးပေးကံကောင်းလက်ရှင်ခဏန်းအနေနဲ့ကတော့ဟာလာ၃ကဏ္ဍ၉ကဏ္ဍဖြစ်ပြီးတော့အချိုးပေးတဲ့အယောင်အနေနဲ့ကတော့ဒီဘက်တာမှာအပြာရောင်ဖြစ်ပါတယ်တောက်ကြသားသမီးတွေအတွက်ပါ